အာဗြံကောင်းကောင်းသိတယ်သူခဏနေကြတောင်ပေါ်ရောက်ရင်ပူဇော်ရမယ်ပူဇော်ရမယ်ဆိုတာသိတယ်သူတာအလွန်ချစ်တဲ့ဣဇက်ကိုကျိုးတဲ့ချီပြီးတော့ရစ်ပလင်ပေါ်မှာတင်လိုက်တယ်အာဗြံမိသားစုကိုအလွန်တောင်ဖူထားတဲ့သူဖြစ်ပါတယ်သူ့ရဲ့မိသားစုပဲမကဘူးသူ့အိမ်သူအိမ်သား318ယောက်လုံးကိုလည်းအလွန်တောင်ဖူထားတဲ့သူဖြစ်ပါတယ်ဒီနေ့ပါဘုရားသခင်ကကျွန်တော်တို့ကိုဘာတောင်းနေတယ်လဲဘုရားတောင်းနေတဲ့အရာကိုကျွန်တော်တို့ရဲ့အသက်တာထဲမှာအာဗြဟံကဲ့သို့ပြီးရဲမလားကျွန်တော်တို့ဘုရားသခင်ကတောင်းဆိုမှုတွေရှိတယ်အဲ့ဒီတောင်းဆိုမှုကတိတိမမွားလေးတော့မဟုတ်ဘူးချမ်းသာတဲ့သူများစွာရှိတယ်ယေရှုကဒီထဲမှာဘာနာထဲမှာထဲတဲ့သူအထဲမှာအများဆုံးထဲတဲ့သူကဒီမုဆုမဖြစ်တယ်။အားကြောင့်လေမုဆုမကလက်ဖြန်နေမှာစားစရာမရှိဘူး။တနည်းအားဖြင့်အဲ့ဒါကအလှမွေပြေးတယ်လို့မကောင်း။မုဆုမ sacrifice လုပ်လိုက်တယ်။ရစ်ပူဇော်လိုက်တယ်။ရှစ်သမျှအရာခတ်သိန်းကိုပေးလိုက်တယ်။ရှစ်သမျှအရာခတ်သိန်းကိုပေးလိုက်တဲ့အခါမှာဒီနေ့ဒီအချိန်ထိတရားဟောတဲ့လူတိုင်းမှာဒီအကြောင်းကိုပြောရတယ်။ပေးကမ်းခြင်းနဲ့ပတ်သက်လာရင်လူတိုင်းကဒီမုံဆိုးမအကြောင်းဟောပြောရတယ်ပေးရတဲ့ဒီလောက်ပူဇော်ရဲတဲ့နှလုံးသားရှိတဲ့သူကိုဖျားသခင်ကပစံမပိတ်တော့ဘူးကောင်းကင်တမန်ကလည်းပစံမပိတ်နိုင်တော့ဘူးခဏခဏအာဗြံကိုခေါ်နေပြီဟာလေလုယာဒီနေ့မှာဖျားသခင်ရဲ့ကောင်းကင်တမန်ကသင်ရဲ့နာမည်နဲ့တူခဏခဏခေါ်ပါစေဟာလေလုယာပေးတာကတယောက်တည်းပေးတယ်ဒါပေမဲ့ကောင်းကြီးမင်္ဂလာကအစင်အမြဲကောင်းကြီးရတယ်။ hallelujah ဖျားနိုင်ငံတော်တွေရိတ်ရောစွာဖျားတောင်းနေတဲ့ရပေါ့ပေးတတ်တဲ့သူဖြစ်ဖို့လိုတယ်။ तू တောင်းတမျှကိုပေးဖို့ရအတွက် ready ဖြစ်တဲ့သူ तू တောင်းတမျှကိုကျွန်တော်တို့က yes amen ပဲထူတော်မဟုတ်လဲ electric shout လမ်းတဲ့သူ electric လို့ရဲတဲ့သူကိုဖျားသခင်ကသူရဲ့နာမည်ကိုတိုင်တည်ပြီးကောင်းချီးပေးတယ်။ဒီနေ့ကျွန်တော်တို့ရဲ့သက်တာထဲမှာဖျားသခင်ကကျွန်တော်တို့ကိုတောင်းဆိုနေတဲ့အရာရှိခဲ့တယ်ဆိုရင်အာဗြဟံကဲ့သို့ရိတ်ရောစွာနှလုံးသားအကြွမ်းမဲ့အပြစ်အဝါဖျားကိုယုံကြည်ပြီးတော့ပေးဖို့ရန်အတွက်တော်တယ်။အချင်းနီအမျိုးမျိုးကိုသင်ကြည့်ပြီးတော့လောကရဲ့အချင်းနီကိုသင်ကြည့်ပြီးတော့သင်ဟာမကောင်းတဲ့အကြောင်းအစင်မပြေတဲ့အကြောင်းနှုတ်ကနေကြီးငယ်ချိန်တည်တာကတော့သင်ရဲ့ဘဝမှာအစင်ပြေမှုနဲ့ရင်ဆိုင်ရမှာမဟုတ်နှုတ်ဤအသေးကိုဝါဆိုစားရမယ်အာဗြဟံကတောင်ပေါ်မရောက်သေးပေမဲ့တောင်ပေါ်မှာဖျားသခင်ရစ်ပူဇော်ဖို့ရအတွက်သူ့တငယ်ကိုပြင်ဆင်ပေးလိုက်မယ်ဟာလေလုယာဖျားသခင်အာဗြဟံရဲ့နှုတ်ကနေပြောထွက်တဲ့အတိုင်းသူ့တငယ်ကိုထောက်ပံ့တဲ့ဖျားဖြစ်တယ်ဒီနေ့မှာကျွန်တော်တို့ရဲ့နှုတ်ကနေဘာတွေပြောနေပြန်ဒီ2020နှစ်ဟာကျွန်တော်အလွန်ကြွယ်ဝရတဲ့နှစ်ဖြစ်တယ်ဟာလေလုယာသင်နှုတ်ကနေချီးရပါအချင်းဤဘလောက်ပဲဆူဆူနိုင်ငံကြီးကဘလောက်ပဲပျက်စီးနိုင်ငံကြီးကဘလောက်ပဲအချင်းတွေမကောင်းတာပဲဖြစ်ဖြစ်ကျွန်တော်နဲ့ကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ပတ်ဝန်းကျင်အလွန်ကောင်းချီးရတဲ့နှစ်ဖြစ်တယ်ဟာလေလုယာသင်နှုတ်ကနေချီးရပါသင်နှုတ်ကနေချီးရပါအဲ့ဒီချီးရချက်ကအဲ့ဒီချင်းရချက်ကသင်ရဲ့တက်တာထဲမှာမင်တွေ့ရမယ်။သင်ရဲ့တက်တာထဲမှာရိတ်သိမ်းရမယ်။မကောင်းတဲ့စကားတွေဒီနေ့ကနေစပြီးမပြောနဲ့တော့။မကောင်းတဲ့စကားတွေသင်ရှာကနေသင်နှုတ်ကနေမထွက်ခိုင်းနဲ့တော့။သင်ရဲ့အနာဂတ်ကိုမချိန်ပါနဲ့တော့။သင်ရဲ့အနာဂတ်ကိုအနှုတ်လက်ခဏစကားပြောနဲ့တော့။ဘုရားသခင်ကနောယေကိုတင်မောဆောက်ခိုင်းတယ်။တင်မောဆောက်ခိုင်းတဲ့အခါမှာရိုးရိုးနေရမှာဆောက်ခိုင်းတာပေါ့။တောင်ထိပ်မှာဆောက်ခိုင်းတယ်။နောယေကဖြစ်နိုင်လားမဖြစ်နိုင်ဘူးလားမစင်းစားတော့ဖျားစကားဖျားအတန်ဖျားလမ်းပြတဲ့နေရာဘယ်နေရာလဲဖျားအတော့ရဲ့အဲ့ဒါပဲစိတ်ဝင်စားတယ်သင်ဟာဖျားအတန်ရှိတဲ့ဖျားမျက်မှောက်တော်ရှိတဲ့နေရာမှာသင်ရောက်လာတဲ့အခါမှာလူတွေကသင်ကိုကယ်ရဲလာလိုက်မယ်ရပ်ပါဆိုတာဘာလဲနားလဲမလဲမသိဘာလို့ဆူတောင်းတာလဲလူတွေကသင်ကိုပြောနေကြတယ်အနာရောဂါဟီလင်းလုပ်နေတယ်အဲ့ဒါလူလိမ့်တယ်လူတွေကသင်ကိုပြောလာလိုက်မယ်ဟာလူတွေကကျွန်တော်တို့ကြွေးကြော်နေတယ်ဝန်ခံနေတယ်ငါအောင်မြင်တော်တဲ့တိုင်အောင်မြင်တော်တော်ဖြစ်တယ်ဘာအောင်မြင်မလဲဒီကာလမှာလူတွေကတင်လုံတိုင်းမှာအရာခတ်သိအစင်မပြေတဲ့ကြောင်းတင့်ကိုကဲရဲ့အပစ်တင်ရှုံချပြီမဲ့လေတင်ဟာဖျားအတန်ရှိတဲ့နေရာကနေပတ်ဝန်းကျင်ရဲ့အတိုင်ကိုနားမစုံမဖို့ရန်အတွက်လိုအပ်ပါတယ်
အဲ့ဒီမျက်မှောက်တော်ထဲမှာသစ္စာရှိတဲ့သူမျက်မှောက်တော်ထဲမှာနေရာယူတဲ့သူကိုအဲ့ဒီမျက်မှောက်တော်ထဲကနေထွက်သွားရင်လောကကြီးကိုကောင်းကြီးဖြစ်စေဖို့ဘုရားသခင်ကတင်းနဲ့ကျွန်တော်ကိုရွေးချယ်ထားတာဖြစ်တယ်။နောယီတို့မိသားစုနောယီဒီတိုင်းမှာရှိတဲ့အခါတည်းကလောကကြီးကိုကောင်းကြီးဖြစ်စေတယ်လို့ပဲလောကကြီးမှာတူပွားစေတယ်လို့ပဲတင်းနဲ့ကျွန်တော်ရဲ့အခုပါဝင်နေတဲ့မျက်မှောက်တော်ရှိတာဖျားဘုံတော်ရှိတဲ့နေရာဖျားစကားကိုနားထောင်တယ်သစ္စာရှိစွာပါဝင်ခြင်းကတလောကလုံးကိုကောင်းကြီးဖြစ်စေဖို့ရတဲ့ဘုရားလိုတော်ရှိတယ်။တင်ဖျားအတိုင်းကိုကြပြီးလက်တွေလှုပ်ဆောင်ခြင်းကတင်ရဲ့ဘဝမှာအောင်မြင်ခြင်းဖြစ်တယ်။တင်ရဲ့ဘဝမှာနောက်ထပ် level တစ်စိမ့်ကိုတွားဖို့ရတဲ့ဖြစ်တယ်။ဒီနေ့မှကျွန်တော်အားပေးခြင်းနဲ့ဖျားစကားကိုနားထောင်ပြီးလက်တွေလျှောက်လာပြီးတော့ဘဝမှာကျွယ်ဝသွားသူကောင်းစားတော်သူလောကမှာရှိတဲ့အရာခတ်သိမ်းကိုကောင်းကြီးမင်္ဂလာဖြင့်သင်နဲ့ကျွန်တော်အားဖြင့်ဖရာသခင်ကအပြောင်းအလဲလုပ်ဖို့ရတဲ့အလိုတော်ရှိပါတယ်